KNP နဲ့မြောက်ရီမြို့အနီးကလက်ခတ်တောင်မှာတိုက်ပွဲပြင်းထန်နေပြီးစစ်တပ်ကလက်နက်ကြီးနဲ့ဇာတိုက်ပစ်ကဒီကနေ့ဩဂုတ်လ15ရက်မနက်စံတိုင်းကျော်မှာ၄ချောင်းကပုံကျဲနေတယ်လို့မြောက်ရီမြို့ခံတွေကမေခေါင်သတင်းဌာနကိုပြောပါတယ်။ဟေယန်နယ်ပူပေါင်းတပ်တွေတင်းယူထားတဲ့လက်ခတ်တောင်ကိုစစ်ကောင်စီတပ်ကပြန်သိမ်းနိုင်ဖို့ကြိုးစားရင်းတိုက်ပွဲတွေမနေ့ကစပြီးပြန်လည်ပြင်းထန်လာတာဖြစ်ပါတယ်။